အေရီတောင်သူလေသမားများဖွံ့ဖြိုးရေးဗန်အေဗန်ကိုအေရီတိုင်းဒေသကြီးပသိမ်မြို့မှာနိုဝင်ဘာ28ရက်နေ့ကအခမ်းအနားနဲ့ဖွင့်လှစ်ခဲ့ပါတယ်။ဖဲချိုဖြတ်ဖွင့်လှစ်ခြင်းအခမ်းအနားကိုအေရီတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဝန်ကြီးချုပ်ဦးသိန်းအောင်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်တွေလေယာစိုက်ပျိုးရေးဝန်ကြီးနဲ့မြန်မာနိုင်ငံစံစပါအသင်းချုပ်မြန်မာနိုင်ငံတောင်သူလေသမားဖွံ့ဖြိုးရေးအသင်းအေရီတိုင်းဒေသကြီးကုန်သေးဆက်မှုအသင်းချုပ်တို့ကတက်ရောက်ဖွင့်လှစ်ပေးခဲ့ပါတယ်။အခုတောင်တူမှာဖွံ့ဖြိုးရေးပံဖွင့်နေခြင်းဟာဖွင့်နေနိုင်ခြင်းဟာကမ္ဘာချစ်တွေအများကြီးပဲရှိပါတယ်။ပုဂ္ဂိုလ်ကဗာများဗာနဲ့အများကြီးပဲကွာခြားတာ။ဗာဖွင့်နေတာနဲ့ပတ်သက်ပြီးတော့အများကြီးကမ္ဘာချစ်တွေရှိပါတယ်။ဒါကြောင့်မို့လို့ဗာအနေနဲ့ချိန်တုံတွင်းမှာကြီးပွားချမ်းသာတဲ့ဘုတော်ခင်းမှာ။ဒါကြောင့်မို့လို့ဒီဗာခုနှစ်ပြည့်ခြင်းဟာခုနှစ်သွားခြင်းပြုံးပြည့်ခြင်းဟာခုနှစ်ချင်းဟာဗန်ခုနှစ်တဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂလိကအကျိုးတဲ့ကျွန်တော်တို့တောင်ရံမောင်များရဲ့အကျိုးတွေအဓိကရည်ပြီးတော့မှခုနှစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကအများကြီးကိုပဲကျေးဇူးတရားမှာဖြစ်တယ်။အစိုးရအနေနဲ့တော်တော်ကောင်းမြန်မာရှင်များအနေနဲ့တော်တော်ကောင်းဒီဗန်ဆက်လက်ပြီးတော့မှကြီးပွားချမ်းသာဖွံ့ဖြိုးတိုးတက်စေဖို့တိုးတက်သွားစေဖို့အတွက်ဝိုင်းဝန်းဆောင်ရှောင်းမယ်တာမရှိပါဘူးဆိုင်ကလေးဘယ်လိုလဲကျွန်တော်တို့ကပထမကနဦးစဉ်အနေနဲ့တော့ ARI တိုင်းဒေသကြီးမှာပဲတခြားလုတ်သွားပါမယ်။ဒါပေမဲ့နိုင်ငံတော်အစိုးရမူဝါဒချမှတ်စဉ်တော့ ARI တိုင်းရဲ့မွန်မကိုးစကိုင်းမန်းလေးဆိုပြီးတော့ငါးတိုင်းမှာဒီလိုမျိုးစားတူပန်ကြီးတွေဖွင့်ဖို့အစီအစဉ်ချခဲ့ပါတယ်။ဒါပေမဲ့လောလောဆယ်ဒီနေ့အချိန်ထိကျွန်တော်တို့ဘန် A Bank တခုပဲဟိုထီထီမာမာပေါ်ထွက်လာတာဖြစ်ပါတယ်။ဆိုတော့ကျန်တဲ့ဘန်တွေလည်းပေါ်ထွက်ပါစေလို့ကျွန်တော်ကတော့ဆုတောင်းပါတယ်။တကယ်လို့အကြောင်းကြောင့်နဲ့ပေါ်ထွက်မလာနိုင်သေးတဲ့အချိန်ဆိုလို့ရှိရင်တော့ကျွန်တော်တို့ကမူလ AR return အနေနဲ့စရမှာဖြစ်တော့လဲပဲတခြားတိုင်းကြီးတွေကိုချက်တွင်ပြီးတော့လုတ်ကင်သွားနိုင်ဖို့ကျွန်တော်တို့ဆက်ပြီးတော့စူးစမ်းသွားပါမယ်။ဒါအပြင်ကိုကျွန်တော်တို့မြို့တော်ကြီးတွေဖြစ်တဲ့နေပြီးတော့ရန်ကုန်မန္တလေးတို့မှာလည်းပဲဟိုအခုလက်တလောအနေနဲ့မစနိုင်ပေမဲ့အများဆုံးစသွားနိုင်အောင်လို့အဲ့မှာငွေလွှဲတွေနောက်တစ်ခါနိုင်ငံခြားဘဏ်လုပ်ငန်းတွေဒါတွေအားလုံးကိုချက်တွင်ဆောင်ရွက်သွားဖို့အစီအစဉ်ရှိပါတယ်ခင်ဗျ။အေဘန်ဟာငွေစုပံအငွေစည်ရင်းဝန်ဆောင်မှုမှာဆိုရင်အနည်းဆုံးငွေကျပ်1000နဲ့စည်ရင်းဖွင့်နိုင်မှာဖြစ်တယ်လို့တစ်နှစ်ကို 8.5 ရာခိုင်နှုန်းအတိုးရမှာဖြစ်ပါတယ်။တက္ကသိုလ်ပညာရေးသင်ကြားဖို့ငွေစုဆောင်တဲ့စည်ရင်းမှာတော့အငွေကျပ်1000နဲ့စတင်ပြီးတက်မှတ်ငွေပမာဏကိုလှဆင်ပေးသွင်းသွားမှာဖြစ်ပါတယ်။ဒီငွေစုဆောင်စည်ရင်းမှာလည်းတစ်နှစ်ကို 8.5 ရာခိုင်နှုန်းအတိုးသတ်မှတ်ပေးထားပြီးထပ်ဆောင်အတိုးနှုန်းထပ်မံခန့်စားခွင့်ပြုထားပါတယ်။ပညာရေးအလှူမင်္ဂလာကိစ္စရပ်တွေမှာအေဘန်ကပံ့ပိုးကူညီပေးတဲ့အထူးအငွေစည်ရင်းလေးရှိပါတယ်။ဒီအငွေမှာတော့လစဉ်ပုံမှန်အငွေ7000နဲ့အထက်ကိုအနည်းဆုံး2နှစ်ဆက်တိုက်စုဆောင်းအနန္တာမှာဖြစ်ပါတယ်။လူငယ်သမားတွေရဲ့အငွေတွေကိုကျွန်တော်တို့လက်ခံမယ်။ဟို current account ရှိမယ် saving call deposit fixed deposit ဆိုတာရှိပါမယ်။နောက်တစ်ခါဟိုချင်းငွေချင်းငွေကတော့ကျွန်တော်တို့ဟိုအများပန်းနေနဲ့နှီးတူ7300ခန့်နဲ့ချင်းမယ်။ချင်းတဲ့အခါကျတော့ကျွန်တော်တို့ပုံစံ9ကိုယူမယ်။အဲ့ဒီမှာဆန်ဆက်လုပ်ငန်းရှင်ကြီးတွေနောက်တစ်ခါအထူးပြုကုမ္ပဏီတွေရဲ့ဂျားကန်အာမကန်ပေးခြင်းအပြင်ကျွန်တော်တို့အဲ့ပုံစံ9ကိုအပေါင်ထားပြီးတော့ကျွန်တော်တို့ချိပေးပါမယ်နီးတနီးပါနောက်တစ်ခုကတော့သူတို့ဟို9ယောက်တစ်ဖွဲ့10ယောက်တစ်ဖွဲ့စသဖြင့်အဖြစ်ဟိုဝိုင်းကြီးချုပ်ဝိုင်းချုပ်ဖွဲ့ပြီးတော့တယောက်နဲ့တယောက်အပြန်လှန်အာမခံခြင်းအပြင်ဒီလိုနီးနီးနီးနဲ့ကျွန်တော်တို့ချိပေးပါမယ်နောက်တစ်ခုကသူတို့ဥမာဆန်စပါးကောက်ပဲတင်းနိုင်တွေအပေါင်ထားတဲ့နီးဆက်ပစ္စည်းကရိယာတွေအပေါင်ထားတဲ့နီးဆန်ဆက်တွေအပေါင်ထားတဲ့နီးဒီတောင်သူရသမားလေယာစိုက်ပျိုးရေးကဏ္ဍတစ်ခုလုံးနဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့အနည်းမျိုးမျိုးနဲ့ပံ့ပိုးကူညီသွားဖို့အစီအစဉ်ရှိပါတယ်။တိုင်းသားတွေကျွန်တော်တို့ကြီးထွားတဲ့လူတွေကနောက်ကလူတွေကိုလက်တွဲဖော်ဖို့ဆိုတာကျွန်တော်နိုင်ငံမှာအထူးလိုအပ်နေတဲ့ခံချက်တစ်ခုလို့လည်းကျွန်တော်မှတ်ယူပါတယ်။ကျွန်တော်တို့လူစုလုံးကလည်းဒီစိတ်ဓာတ်နဲ့ကျွန်တော်တို့ရဲ့တိုင်းကလူငယ်တွေရဲ့တိုင်းကစီဝါရှင်တွေကိုတို့တဲ့ပုံမျိုးလောက်ဆောင်ရွက်ထားဖို့ဆိုတာအမြဲတမ်းခဏကရရှိထားတဲ့စုဆောင်ငွေရနေပြီးတော့ရှင်ခံချက်ညီညီနဲ့ကျွန်တော်တို့ဟိုဘယ်တည်ငြိမ်အောင်နောက်ပြီးလို့ရှင်ဘယ်အကျိုးမြတ်လို့လဲကျွန်တော်ထည့်သွင်းစဉ်းစားမှဖြစ်သွားတယ်အများပိုင်းဖြစ်တဲ့အတွက်ကြောင့်လို့ဒီဒီရလေးတွေကိုကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်ခံချက်ညီညီကျွန်တော်တို့ထိန်းချောင်းပြီးတော့စုဆောင်ငွေကိုလည်းတစ်ဖက်ကရအောင်ဆိုးရှာတယ်တစ်ဖက်ကလည်းကျွန်တော်တို့ချင်းငွေကိုလည်းဒီလိုပုံစံမျိုးလေးတွေကျွန်တော်ချီးသောက်မယ်လို့ကျွန်တော်တို့လည်းအားလုံးကကျွန်တော်တို့ဟိုဒီနေ့တိုင်းထားပါရဲ့ချက်လက်မဲ့အသုံးပြုသူတွေအတွက်
စီရင်ရှင်အံွယ်စီရင်အတို့နှုံများများလိုချင်သူတွေအတွက်ချက်တသိန်းနဲ့စတင်ပြီးအကန့်အသတ်နဲ့အနန်စုဆောင်းနိုင်တဲ့စီရင်တဲ့အံွယ်စီရင်တွေလည်းဝန်ဆောင်မှုပေးထားပါဗျ။နေရလိုက်စီရင်လက်ချက်ငွေပေါ်မှာအတို့ခန်းဆောင်ဝင်ပေးထားတဲ့ခိုယူအံွယ်စီရင်မှာလည်းနှစ်တိုးအတို့ခန်းဆောင်ဝင်ပေးထားတယ်လို့အတို့နေ့စဉ်တစ်ချက်ပေးတဲ့ဝန်ဆောင်မှုအံွယ်ရလေးပါဝင်ပါဗျ။ပြည်တွင်းမှအချင်းချင်းငွေလွှဲလုပ်ငန်းလက်ဆောင်ချက်လက်မှတ်တွေဝန်ဆောင်မှုပေးရလုပ်ငန်းတွေအပြင်အဖိုးတန်ပစ္စည်းများအေဘက်မှာလုံခြုံစိတ်ချသာသိမ်းဆည်းနိုင်အောင်ဝန်ဆောင်ပေးထားတာလည်းပါဝင်ပါတယ်။ငွေချေးလူသူတွေအတွက်လည်းချင်းငွေအတိုးနှုန်းရဲ့73ရာခိုင်နှုန်းနဲ့3လတစ်ကြိမ်သာပေးသွင်းနိုင်အောင်စီစဉ်ထားရလို့သိရပါတယ်။ဒီသတင်းကိုကျွန်မဟိမာနဲ့ကတင်ဆက်ထားပါတယ်ရှင်။